Mingala Nyajama Kmya, Mibido Muliwata Nesla Bida Nyunja Muzi Tanama, Natana Satongune, Ebila Nasangayane, Nyakuna Naijitubiane, Muliwata Dimyago, Dimbiaba Me Kmya, Dikinyane, Chonaigwe Chain, Tanga Yashigere, Mizom Buje Myama, Mibido Ma, Lisa Degree Sessia, Tia Ligree Fahrenheit, Yangum Yuma, Lisa Degree Sessia, Tia Chow Degree Fahrenheit, Mandalim Yuma, 39°F ဟိုင်းနဲ့မန္တလေးမြို့မှာ39°F ဟိုင်းတို့ဖြစ်ကြပါတယ်ဒီကနေ့ညနေ6:00ကျော်အချိန်မိုးလေဝသဂြိုလ်မှာဖမ်းယူရရှိတဲ့ပုံအရကပလီပင်လယ်ပြင်တောင်ပိုင်းမင်္ဂလာပင်လယ်တောင်ပိုင်းနဲ့အနောက်လယ်ပိုင်းတို့မှာတည့်ရက်တင့်တင့်မှာတင်တူတန်နေပြီကပလီပင်လယ်ပြင်မြောက်ပိုင်းနဲ့ကျန်မင်္ဂလာပင်လယ်တို့မှာတည့်ရက်နှင်းငယ်ဖြစ်ထွန်းနေပါတယ်မြန်မာနိုင်ငံပေါ်မှာတော့စကိုင်းတိုင်းဒေသ
အဆိုပါမိုးတိမ်တောင်များရွေလျာရာနေရာတလျှောက်မှာမိုးရွာသွန်းခြင်းနဲ့အတူလေပြင်းတိုက်ခတ်ခြင်းမိုးထစ်ချုံခြင်းမိုးကြိုပြစ်ခြင်းလျက်စီးလက်ခြင်းနဲ့မိုးရီကျွေခြင်းစတဲ့မိုးလေဝသဖြစ်စဉ်များဖြစ်ပေါ်နိုင်ပါတယ်။ကြံဒီတာတွေမှာတည်ရတင့်တင့်ဖြစ်ထွန်းနေတာကိုတွေ့ရပါတယ်။မင်္ဂလာပင်လယ်ော်ခြေနေရတော့ကပလီပင်လယ်ပင်တောင်ပိုင်းမင်္ဂလာပင်လယ်ော်တောင်ပိုင်းနဲ့အနောက်လေပိုင်းတို့မှာတည်ရနှင်းငယ်မှာတည်ရတင့်တင့်ဖြစ်ထွန်းနေပြီးကပလီပင်လယ်ပင်မြောက်ပိုင်းနဲ့ကျမ်းမင်္ဂလာပင်လယ်ော်တို့မှာတည်ရနှင်းငယ်ဖြစ်ထွန်းနေပါတယ်။မြန်မာပင်လယ်ပင်မှာလှိုင်းနှင်းငယ်မှာလှိုင်းတင့်တင့်ရှိပါမယ်။လှိုင်းမြန်မာကံကံတချောင်းနဲ့ကမ်းလွန်ပင်လယ်ပင်တို့မှာ၄ဘီမှ၆ဘီခန့်ရှိနိုင်ပါတယ်မနက်ပြန်မွန်းတဲ့ချိန်ထိခက်မှန်းချက်များအနည်းနဲ့ရတော့တနင်္လာရီတိုင်းဒေသကြီးမှာနေရာစိတ်စိတ်ကချင်ပြည်နယ်မှာနေရာကြဲကြဲစကိုင်းတိုင်းထပ်ပိုင်းမကွေးတိုင်းဒေသကြီးအေရော်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးနေပြီးတော့ရှမ်းပြည်နယ်မြောက်ပိုင်းတောင်ပိုင်းကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပြီးစကိုင်းဒေသကြီးအောက်ပိုင်းမန္တလေးဒေသကြီးချင်းပြည်နယ်ရခိုင်ပြည်နယ်ရန်ကုန်ဒေသကြီးနဲ့ရှမ်းပြည်နယ်ရှေ့ပိုင်းတို့မှာတည့်ရတင့်တင့်ဖြစ်ထွန်းပါမယ်နေပြည်တော်နဲ့ညီတော်အတွက်မနေ့ပြန်မွန်တဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်အနည်းဆုံးပူချိန်မှာ24ဒီဂရီဆယ်စီယပ်85ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်အနီးတစ်ဝိုက်အတွက်မနေ့ပြန်မွန်တဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာတည့်ရတင့်တင့်ဖြစ်တော့မှာမယ်အနည်းဆုံးပူချိန်မှာ26ဒီဂရီဆယ်စီယပ်89ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်မနေ့ပြန်မွန်တဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းတည့်ရတင့်တင့်ဖြစ်တော့မှာမယ်အနည်းဆုံးပူချိန်မှာ26ဒီဂရီဆယ်စီယပ်89ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်နောက်နေ့ရက်အတွက်ခန့်မှန်းချက်အနည်းနဲ့ရတော့တနင်္သာရီတန်းဒေသကြီးမှာနေရာကြဲကြဲနဲ့စကိုင်းဒေသကြီးထပ်ပိုင်းကချင်ပြည်နယ်ရှမ်းပြည်နယ်ရှေ့ပိုင်းကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြကျန်းမာချမ်းသာကြပါစေခင်ဗျာ